မျိုးလေကောင်ကျိုင်းတဲ့မိတ်ဆွေများအတွက်ကျွန်တော် channel channel ပြပေးမှာဖြစ်ပါတယ်ကျွန်တော်တို့ဒါကဘူကျုံလမ်းမကြီးဖြစ်ပါတယ်အခုအရန်ကိုဆီကားပြီးတော့ဈေးတွေအရန်ခေါင်းလာတဲ့ကျွန်တော်ရဲ့ဘူကျုံလမ်းမကြီးရဲ့လမ်းတွေလေးမှာရှိတဲ့ခြံကြဲကြဲလေးတစ်ခုနဲ့ကျွန်တော်မိတ်ဆက်ပေးမှာဖြစ်ပါတယ်ကျွန်တော်လမ်းထဲကနေဝင်လာပြီပေါ့နော်မျက်စိတစ်စုံမှဆိုလို့ရှင်မြင်ရမယ်ပေါ့နော်ခြံလေးကတော့အရှိမသူတခင်ကတော့၃ခြံပဲပြောတယ်ပေါ့နော်ဒီတော့ဒါကဒီခြံလေးပဲဖြစ်ပါတယ်အဲเนาะဒါကသူပတ်ဝန်းကျင်နေထားလေးပေါ့เนาะသူကနဲ့သူဈေးဆိုင်လေးတွေဘာလေးတွေစီစီရှိနေတယ်ဒီတော့ကဒီခြံလေးอ่ะဆိုလို့ရှိရင်မျက်နှာကပေ30အနောက်ကိုပေ80เนาะနောက်ဝရှင်းရှင်းလင်းလင်းဆိုတော့တော်တော်လေးကျေနေဆိုတဲ့အနေထားမျိုးကျွန်တော်တို့အနေနဲ့တွေးရှိရတာဖြစ်ပါတယ်ဘေးဘက်ဘေးခြံနေမှာလည်းလုံးဝခြံစီယိုလေးနဲ့သူကသူတည်တက်လေးရှိနေတော့ကိုခြံလေးကပေ40လောက်ထင်ရတယ်ပေါ့เนาะအဲ့လိုမျိုးနောက်ပြီးတော့အနောက်ကလည်းအရန်ရှည်တယ်အရန်ကျေတယ်ဆိုတော့အနေထားလေးတစ်ခုကျွန်တော်တို့တွေးရှိရတာဖြစ်ပါတယ်ဒီတော့ဒါသူအိမ်ရှိအနေထားလေးနဲ့သူလမ်းအနေထားလေးကိုမိတ်ဆွေတို့နေတစ်ချက်လောက်သုံးသက်ကြည့်ပါတော့ဒါကဗိုလ်ချုပ်လမ်းရဲ့လမ်းတွေ့လေးဖြစ်ပါတယ်မြို့ထဲမှာနေရှင်တဲ့မိတ်ဆွေများအတွက်ဒါကအစဉ်ပြေဆုံးအတင့်တော်ဆုံးအတင့်တင့်ဆုံးဇီနှုံလေးဖြစ်ပါတယ်ဒီတော့ကျွန်တော်တို့အနေနဲ့ဒီလမ်းမခြံလေးကိုတစ်ချက်လောက်ပြန်ထွက်ပြလိုက်မယ်နော်လမ်းပြန်ထွက်ပြလိုက်မယ်ဆိုရင်အခုမြင်တွေ့ရတဲ့အတိုင်းပဲဗျာဒီလိုမျိုး Station Gas House လေးရှိရဲအဆောင်လေးတွေစောင့်ထားတယ်အဲ့လိုမျိုးနေထားလေးဖြစ်ပါတယ်ခြံတော့ပြောရမယ်ဆိုရင်တော့ခြံတော့လေးခြံကျော်အနေထားလေးပေါ့နော်လေးခြံကျော်အနေထားရဲဆိုပေမဲ့ခြံပိုင်ရှင်ရဲ့ခြံပိုင်ဆိုင်မှုအကျေနှောင်းတော့တော်တော်လေးကျေပါတယ်ဒီတော့ကကျွန်တော်တို့ VIP ပေါ့နော်ဒီဈေးနှုန်းဒီလိုမျိုးအနေထားလေးနဲ့မိတ်ဆွေတို့ဒီလို downtown area မှာတော်တော်ရှားသွားပါပြီကျေးဇူးတင်ပါတယ်